မင်္ဂလာပါအားလုံးတွေ့ရတဲ့အတွက်ကျွန်တော်အယံဝမ်းသာပါတယ်။ရန်ကုန်မြို့မှာဟောပြောပွဲတွေလည်းပိတ်ပြီးတော့လုံလီလုံထားမရှိပါဘူး။အာရုပ်ရှင်မင်္ဂလာတရားကိုတွေ့ချင်လို့ရှင်တော့အာဗီဒီယိုကာရကအောင်အနေနဲ့ဖြစ်တဲ့အမျိုးပညာရှင်တရားကိုတွေ့ရဖို့ဆိုတာတော့လွယ်ပါတယ်။စာရေးဆရာတွေကိုတွေ့ရဖို့ဆိုတာနည်းနည်းခက်ကောင်းခက်ပါလိမ့်မယ်။အခုကျွန်တော်တို့ဒီဟောပြောပွဲလာတာအကြီးတော်ရဲ့နောက်ပြီးတော့တကယ်နှိစီလာများနာမည်ကြီးနေတဲ့ဆရာချေဦးညိုနောက်ပြီးတော့ဗမာနိုင်ငံမှာအမတန်အပြောကောင်းတဲ့ခံယူချက်လည်းကောင်းပါတယ်ဆိုတဲ့ဆရာအောင်သိန်းဒီ၃ယောက်ကလည်းဆုံးမခတ်ပါတယ်အဲ့၃ယောက်နဲ့ကျွန်တော်တို့ဒီမြောက်ကလာအဖွဲ့တွေနဲ့တွေ့ရတာအလုံးပျော်ချမ်းမယ်လို့ထင်ပါတယ်ပျော်ကြလားမသိပါဘူးကျွန်တော်နိုင်ငံခြားကတငယ်ချင်းတွေကအမြဲတမ်းပြောပါတယ်သူတို့စီမာလာနေပေါ့နော်သူတို့စီမာဆိုလို့ရှိရင်အကျမ်းပြောစရာကောင်းတဲ့အကြီးတော်ရဲ့မင်းနိုင်ငံခြားကနေပြီးတော့စာရေးလို့ရှိရင်လည်းရနိုင်တာပဲအဲ့ဒီကနေပြီးတော့စာရေးဖို့မြန်မာနိုင်ငံမှာစာအုပ်ထုတ်ပေါ့နော်ငါတို့စီမာလာနေလို့ရှိရင်တော့ပူပြောစရာကောင်းတယ်ပေါ့သူတို့အမြဲတမ်းပြောတတ်ပါတယ်ကျွန်တော်ကသူတို့ပြန်မေးတယ်မင်းတို့ဒီမှာအမြဲတမ်းပျော်ရှင်မှုရှိလားအာရှိတာဝော့တယ်ပါတီတွေကလပ်တွေနဲ့တို့ကအမြဲတမ်းပျော်နေရတာပဲတဲ့အဲ့ဒါကျွန်တော်သူတို့မေးကြည့်ပါတယ်မင်းတို့ဒီမှာဆန္ဒလာရပြီးပွဲဆိုတာရှိလားမြန်မာနိုင်ငံမှာပဲမြန်မာလူမျိုးမှာပဲရှိပါတယ်ဆန္ဒလာလုံးပွဲရှိပါတယ်ပွဲတပွဲပွဲတော့ရှိပါတယ်နိုင်ငံသားတငယ်ချင်းတွေကအဲ့လိုဆန္ဒလာလုံးပွဲတော့မရှိပါဘူးတဲ့ပတ်သက်ရှိလို့ရှင်မင်းပျော်ချင်ပျော်လို့ရတယ်အဲ့ကလပ်ဒီပါတီတွေဆိုတော့အမြဲတမ်းရှိပါတယ်တဲ့။ Okay အဲ့ဒီခြေကိုရသေးတယ်။အေးမင်းတို့ဒီမှာနေစဉ်ပျော်ရှင်မှုရောရှိလား။တကယ်ကြီးရဲ့နေစဉ်ပျော်ရှင်မှုဆိုတော့ပတ်သက်ရှိတဲ့လူတွေအတွက်ကတော့ရှိပါတယ်တဲ့။မင်းကပတ်သက်ရှိလို့ချင်းကလပ်တွေသွားလို့ရတယ် KTV သွားလို့ရတယ်။ဟိုပါတီတွေသွားလို့ရတယ်။နေစဉ်ပျော်ရှင်မှုကလည်းမင်းဖန်တီမင်းမှာပတ်သက်ရှိတဲ့အပေါ်မှာဖန်တီးလို့ရပါတယ်တဲ့အကယ်၍ငါမပတ်သက်မရှိရောမင်းတို့အဲ့ဒီပျော်ရှင်မှုမျိုးဖန်တီးပြနိုင်မလားဆိုတငယ်ချင်းတွေကပြန်ပြောတယ်တငယ်ချင်းတွေကကဘာမှတော့မရှိဘူးတဲ့ငွေမရှိရင်ဘယ်နေမှပျော်စရာမကောင်းပါဘူးတဲ့ငွေရှိမှပျော်စရာရှိတာပါတဲ့အေးဒုနိုင်ငံမှာငွေမရှိလဲပျော်စရာကောင်းတယ်9မိနစ်တစ်ချိန်ပျော်နေရတယ်လို့ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်လေမိလာလဲပျော်ရတာလန်ကလေးများပြင်မင်းမယ်လဲဟုတ်ပြီရှိမဟုတ်ပြီရှိပျော်ရတာဩအခုတော့အလုံးပူပျော်ရပါတယ်နိုင်ငံတော်အသိကြီးဖြစ်သွားပြီပျော်ရတာကျွန်တော်ဟောပြောပွဲတွေကိုသိပြီးတော့ live ပြောလို့မရှိပါဘူးဒါပေမဲ့အခုကတော့ကိုးနာလည်းနေရဒီရန်ကုန်ပြည်သက်တွေနဲ့တွေ့လို့ကျွန်တော်ကလာပြီးတော့ပြောတာပါကျွန်တော်ဟောပြောပွဲသွားမဲ့ဆိုတော့အင်ကြီးတွေပါလေလဲတော့ကျွန်တော်အမေကမေးပါတယ်ဟဲ့နေပဲသွားမလဲကျွန်တော်ပြောပါတယ်မြောက်ကလာမှာဟောပြောပွဲရှိတယ်ဟောပြောပွဲတော့သွားပြောမယ်ဆိုတော့အမေကဟဲ့လေဘာလို့သွားပြောမှလဲငါတို့အမျိုးမှာလေလူရှင်းသူရှင်းမှာစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ပြီးတော့သူပြောသေးတယ်နင်းကစကားတော့လေးလုံးပွဲအောင်မပြောတတ်ပဲနဲ့လူရှင်းသူရှင်းဘာသွားပြောမှလဲအဲ့ဒါကျွန်တော်သူ့ပြန်ပြောတာပေါ့အမေရဲ့ကျွန်တော်လည်းဇာတ်ရေးဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲဆိုတော့အမေကကျွန်တော်ပြောတယ်ဟဲ့တမပြောနဲ့တို့အမျိုးမှာလူရှင်းသူရှင်းစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။အကယ်၍ကျွန်တော်ပြောမှဆိုမှရှိရင်ကျွန်တော်အပြစ်မတင်ပါနဲ့။အမိပြောတဲ့အတိုင်းပါပဲ။မျိုးရိုးရှိပါတယ်။လူရှိသူရှိစကားပြောမကောင်းဘူးဆိုတဲ့မျိုးရိုးပါ။အဲ့တော့အပြစ်တင်ခြင်းမျိုးရိုးသာအပြစ်တင်ပေးပါ။သူတို့ရှိအောင်မြင်တယ်။အောင်မြင်မှာပေါ့။ तू ကဘေလူဝတ်ထက်သွားညီ။ဘေလူဝတ်ကသွားတော့မညီဘူး။အဲ့လိုရုပ်အဆိုးဆုံးကောင်းအောင်ကျွန်တော်ကတင်းရိုက်တယ်ရုပ်ရှင်ရိုက်ရုပ်ရှင်ရိုက်တော့ပထမပိုင်းတော့
ကျွန်တော်တို့ဒီရန်ကုန်မှာဆိုလို့ရှိရင်ရုပ်ရှင်ရမ်းရုပ်ရှင်ကာရကာကိုတင်မှာဆိုလို့ရှိရင်တမနာကနေပြီးတော့မင်းသားကိုကြည့်ပါတယ်တော့ပရိသတ်အားလုံးစိတ်ဝင်စားမှာရန်ကုန်မြို့မှာရုံပေးတင်ပါတယ်အဲ့တော့ဘယ်လိုလုပ်ကောင်းမျိုးဘယ်သူကစိတ်ဝင်စားမှာလဲဘယ်သူမှစိတ်မဝင်စားဒါမဲ့ကျွန်တော်ဇာတ်ရဲ့ကောင်းမှုကျန်တဲ့ပတ်မှုကောင်းမှုနဲ့ကျွန်တော်တို့အိုက်ကာတမနာမှာတင်ဝင်
ပတ်စင်ပြနေရပါတယ်ဒီကဘာကားမလို့လဲဘာကောင်းလို့လဲဆိုပြီးတော့ပြပါတကယ်ပြတဲ့အချိန်မှာလဲဝင်ငွေစံချင်းချိုးတယ်ချိုးတော့ကျွန်တော်ကတိတ်ပြီးတော့ခုံယူတယ်အဘလူးဇက်ကဝါရှိအနောက်မှာထားဝတ္ထုစံညုံအကြည့်တော်လေးနည်းနည်းမှမဟုတ်တာကျွန်တော်အရှိမမတက်ရတပ်ပုံလေးရိုက်ခမ်းအာဟိုပရိသတ်ကတော့တည်တဲ့အတိုင်းပဲဟိုမင်းသားလာကြည့်လို့ဟဲ့လွင်မွေးတော့ ဟဲ့ကျော်သူကြီးတော့အဘေလူဝါလေးတော့ဟဲ့ဘေလူဝါလေးဖြစ်เสียလေးဖြစ်နေတယ်ကျွန်တော်ကြတော့တရားဥပမာမသိဘူးအပေါ်ကလည်းဘယ်ရမလဲကိုဝါရှိကိုအနောက်ကခံပြီးတော့ဓာတ်ပုံကြီးရိုက်ခမ်းအတတော်လေးကြတော့ကျွန်တော်စိတ်ဝင်စားတဲ့အတော်ကြီးတရားပါတပြည့်ပြည့်ချင်းကပ်ပြည့်ပြည့်ချင်းသူကပ်ကပ်လာပြီးတော့တတော်လေးအနာရောက်တော့မှဘယ်သူမှမကြားသိတင်တဲ့လေးနာမျိုးနဲ့ကျွန်တော်မေးတယ် အကြည့်တော်အကြည့်တော်နဲ့နာမည်ကြီးနေတာကြာပြီတဲ့ဘာလို့တာလဲဟင်းတဲ့ဟောကိုယ်ဆက်ကောင်သူလာကြည့်တာအကြည့်တော်အကြည့်တော်နဲ့နာမည်ကြီးနေတာကြာပြီဘာလို့တာလဲလဲနေဆိုတော့ကျွန်တော်လည်းဘာပြောအောင်မသိအဲ့နဲ့ကိုယ်ကလည်းရွေးကျင်တာနဲ့နာယီပြင်တာလို့မှတ်မိသေးတယ်အဲ့ဒီတော့မှအဲ့ဒီအတော်ကြီးမျက်လို့အယောင်လက်ပြီးတော့ จ้าวูเลยอดีตรนายีเปลี่ยนใส่นำแม่จี้เว้ยนายีแจ้ลาเปลี่ยนอูมาอะลุวะเว้ยตนปรมัตถ์โหโกกุโกไม่เสร็จดาวะปรมัตถ์โหเปียวเปียปู่ซูวะตนลาไผ่เดลูวะอดีตรเอ้เดบามันบาลุมาไม่ติวนายีเปลี่ยนเดลูตูทินลาไม่ติบ่าว ไล่แค่ว่าเรงารุเนี่ยมาหอเปาะเปวยเลยลุกฉินโลเรไอ้แค่กะนำแม่จีเนี่ยแหละช้าอสุรรอฤาษีเนี่ยช้าอสุรรอฤาษีโลชิ่ปะสะอะหมายปี้เอามาอูอจีรอจ้ะไล่กันเนี่ยขอเลยไล่ดิเอ้อะลุตะรินจีเนี่ยล่ะไม่ติดหูล่ะเผ็ดอะเนี่ยตู้จนอดันดันญิ้นมาเรจนอสกาไม่เปาะตัดปูลุษิตุษิสกาไม่เปาะตัดปูจนเราไม่ยู้อยู่ว่าสกาไม่เปาะตัดตาไอ้หรอไม่ไล่ปะดีนะซอไล่แค่ว่าจีรอเยอะคะเหมะไล่แค่อศีปีบายีบายีซอ ဝနာပြောတယ်လို့ပဲကျွန်တော်အမတန်အမြလွယ်တာရုပ်သာကျန်းတာကျန်းတာအပုံအမြလွယ်တယ်အဲ့နဲ့လိုက်ခဲ့မဲဆိုပြီးတော့အမပန်ကတိခံပြီးတော့သူ့ပြန်လှုပ်လိုက်တယ်ကျွန်တော်အနောက်ကနေယထာတတ်တန်ကားတတ်တန်နဲ့လိုက်ရတယ်သူတို့ရွာကိုရောက်တဲ့အချိန်မှာကျွန်တော်မိသွေးကားပေါ်မှာရောင်းတယ်လူလည်းတော့မဲတူးနေပြီကိုရုပ်တော်ကိုမမှတ်မိတော့ကားပေါ်ကဆင်းတော့ ลาจูแล้วหลัวนอกเดียวขึ้นเลยจนเอาลาไผ่ได้หลูไม่เข้าตัวก็เลยอมตันยินจี้บาแล้วจนเอาอิ่งนี่จุดนี้นะจนเอาเมียนน่ะจนก้าวบ่ซิ้นลาดาเมียนน่ะเนี่ยเผี่ยวเนี่ยเมินลาใส่เสียอาชีพเนี่ยดอกก้าวนี่พี่จนเราหอเปาะไปตัวได้ท้องท่านบ่จนเราอลึกก็จนเราเลิกออกมาซะพี่ไอ้เรื่องเนี่ยจนเข้าไปแล้วจนใส่เสียอาชีพเราบ่ขะเหมะซะ ตัวก้องเหี้ยไปแล้วดีดีอยู่มาจนเราเนี่ยเปียวตัดตางาเปี่ยวไปสิเลยสรุปแล้วตัวอิญจีซုံးมั้ยตะยั่วลงมาจนเราเนี่ยเปียวตัดตาตัวเดียวไปสิเลยตัวอิญจีซုံးมั้ยอ๋อๆโอเคเจซุติมาแล้วตัวบีหน้ามางุ๊ดตกถ่ายเนี่ยแหละซองนวลนี้ลงนี้จะแท้ปาเลยขาวมาลงนี้จะแท้ปัดตาเลย ไอ้หลูเนี่ยงึดตกถ่ายไอ้หลูตัวฉี่ม้าเนี่ยกะหลอแห่งตะจี้เนี่ยนึกซะแลเลยดาสายเสียอจี้รอตู่ฉี่ม้าเนี่ยกะหลอดาตะจี้ไอ้เนี่ยจนเราเลยจนเราเฉินนี่จนเราตลอดตะบอกปอกตาบาดําแม้จนเราใส่มะนาบ่หอเปียวเว้ยทุนท่านใดจนเรายกเดเนี่ยมาตั้วพี่แล้วสกาเปียวไปอ่ะมั้ยบ้าแม้อะเราจนเราตีบ่อันเนี่ยจนเราหอเปียวเว้ยโหตั้วบ่าเลยตั้วพี่แล้วไอ้
ဟောပြောပွဲမဲခမအောင်ရောက်ပါရောက်တော့အဲ့ဒီမှာကျွန်တော်ကကနဆရာပြည့်စမန်ဒီရိုင်းမိတ်ဆက်ပြီးတလို့ကျွန်တော်မိတ်ဆက်ပြီးတယ်အတော်ကြီးတယောက်ရှိပါသူကညမစကားသူရေးရေးလဲလဲမပြောတတ်ဘူးမပြောတတ်ပါဘူးသူမသိတဲ့စကားလုံးဆိုလို့ရှင်သူဟိုသင်းဟိုသင်းထက်ထက်ပြောဥမာကျွန်တော်အခုလို့ကတွိုင်လက်တွားချင်းနေ ဆိုလို့ချင်းဆ्याမရဲ့ကျွန်တော်တွိုင်လက်လေးတွားချင်းလို့ဘလို့တွားမလဲဆ्याရဲ့ဟိုသင်းကိုတွားပြီးဟိုသင်းကိုကိုယ်ရောက်ပြီဘယ်သင်းချိုးပြီးဘယ်သင်းကိုရမှကျွန်တော်မသိဘူးအဲ့ကြီးလဲကျွန်တော်စိတ်မနာသေးပါဘူးအဲ့ဟောပြောဝဲမစားခင်မှာကျွန်တော်ဒီလိုထိုင်တယ်လို့ပေါ့ကောကုံလေးတွေခြားတာပါတယ်အဲ့ကောကုံမှာထိုင်တယ်သူနဲ့ကျွန်တော်နဲ့ဂျဟန်းပါကောကုံတခုံခြားတယ် အဲ့တော့သူကကျွန်တော်မခုတ်ရီကိုလေကြက်ပြီးတော့ပြောတယ်ဆရာတဲ့ဆရာဟိုတင်ကကျမဟိုတင်ကိုဖိတာအတော်ဝေးပါတယ်ဈာမကောကုံတခုံခြားရတဲ့အတွက်ကျွန်တော်ဟိုတင်သူ့ဟိုတင်ဘယ်ဟိုတင်နဲ့ဘယ်ဟိုတင်မှသိစရာအကြောင်းရှိပါဘူးကျွန်တော်လည်းသိကြစစ်ပါစစ်တော့ဘာမှမတွေ့ ဟုတ်ဆ्याမဘာပြောတာလဲဟင်းဆိုဆရာတဲ့အောက်ကိုငုံကြည့်ပါတဲ့အဲ့တော့အမှုကပိုကြီးတယ်ကျွန်တော်ငုံမကြည့်ရဘူးတော့ကမလုံတာပါအမှန်တော့ဘာမှမဆိုင်ပါဘူးနောက်တော့မှဘာမှမဟုတ်ကျွန်တော်ဖက်နဲ့လေးကသူ့ဖက်နဲ့ပေါ်သွားတင်လာတာတော့ဖက်နဲ့ဆိုတော့ဝေါ်ဟာတာကိုမတုံးတက်တဲ့အတွက်ဆရာဟိုတင်ကျမဟိုတင်ဖိတာတယ်ဆရာတာတမျိုးအဲ့ဒီလေ ကျွန်တော်စိတ်မနာပါဘူး။ဟောပြောဝဲဒုံးစံတိုင်းကနဆရာပြည့်စမန်ဒီရင်ကျွန်တော်အကြီးညာတယ်လို့ပဲသူကကြီးညာပေးပါတယ်။စေတနာကောင်းကောင်းနဲ့ဘေးရနေ။ယနေ့ကြွလာကြတဲ့ဟိုသင်းလာပရိသတ်ကြီးရှင်။ဟောကိုလာကြီးတဲ့ပရိသတ်ဘယ်သင်းလာလဲကျွန်တော်မသိဘူး။ထားလိုက်ဦး။ရကုဆက်လက်ပြီးဟောပြောပေးမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်းဝတ္ထုတွေရေးပြီးနာမည်ကြီးနေ။ ကိုယ်လည်းပြန်စင်းသားတယ်ငါဘယ်သင်းဝတ္ထုရေးပြီးနာမည်ကြီးမိမှာဟုတ်မသိတာအဲ့ဒီလေကျွန်တော်စိတ်မနာပါအစိတ်ကအမတန်နာခဲပါရကုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်းဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါ တော်ရော ဖုံးကညာတပါးကြောင့်လုံးရပြားသွားတယ်အဲ့ဒီလေစိတ်မနာသေးဘူးငုနာကျွန်တော်နဲ့ပြောတဲ့လူကကျွန်တော်မျက်နှာကြည့်လိုက်ပြန်ငုံကြည့်လိုက်မျက်နှာကြည့်လိုက်ပြန်ငုံကြည့်လိုက်လုံးတော့ကိုယ်လည်းနည်းနည်းတော့ရှုပ်ရှုပ်ရှားရှားတော့ဖြစ်လာတယ်ကြာအဲ့နဲ့ကိုယ်ကလေဟိုရှက်ပြစ်လုံးပြီးတော့ခမရကျွန်တော်အရင်တော့အဖိုးကြီးမှန်နေတာမဟုတ်လားအခုလူငယ်လေးထင်လို့ခမအံ့ဩနေတာမဟုတ်လားဆိုတော့ကျွန
ဖြစ်နေလို့အံ့အဟောင်းနေတာသူတသက်မှာလဲမုတ်စိနဲ့အဖာကြီးဒီတယောက်မြင်မှုဘုံပေါ့အဲ့ဒါကျွန်တော်စင်မော်တက်ပါတယ်ဟောပြောပွဲစင်မော်တက်ပါတယ်စားတယ်ဟောပြောပါဟောပြောတော့ကျွန်တော်အောက်ကိုကြီးကြီးတော့အားလုံးပေါင်း20နဲ့200ဒီဒီရှိပါတယ်တိုင်းနာဝတ်စုံနဲ့ကျွန်တော်အကုန်ငေးနေကြတယ်အရှိမ ခလေးနှစ်ကောင်ကျွန်းထိုးတယ်သူတို့အချင်းချင်းသဲနေပတ်တယ်သဲနေပတ်လို့ဝိုင်းကျွန်တော်ပဲလှည့်ပြီးသဲနေပတ်တယ်အဲ့နဲ့ကျွန်တော်လည်းဘာပြောမှမသိတာငါကျွန်တော်ဟိုဟာသတခုဟောပြောပွဲမှာဟောပြောပွဲအထုံးစံအရာကျွန်တော်ဟာသတခုပြောပြတယ်တယောက်မှမကြည့်ကိုပြောလို့မကြည့်တော့ကိုကဘာဆက်ပြောမှမသိအဲ့တောင်းတတော်နဲ့ကြည့် ไอ้ไอ้แท้โกก้องเนี่ยหาตาจนหาตาทําไมวะไอ้โกก้องเนี่ยหาตาตะคูแทบเปียวๆอ่ะตะหยอกมาไม่ยีไม่ยีတော့โกแลบาลุโลเลวออกมาไม่ตีอึ้งมาจ้องตองๆเนี่ยหูจี้ดีจี้ไอ้เหล่ามาจนเราเนี่ยเปียวแล้วหลูอ่ะถ่าอูတော့แห่งเสียแล้วไม่เปียวขึ้นน่ะเปียวแล้วดีแท้มาบะมาสกาหน้าเลยตะหยอกมาไม่ยี
ဘမစကားနားမလဲတော့ကျွန်တော်လေးပြောကောင်းကောင်းနဲ့ပြောလိုက်တာကျန်တဲ့ကောင်ကျန်တဲ့လူတွေကတော့ကျွန်တော်ကြောင်ကြီးပေါ့အဲအရှိတ်ကလေးနှစ်ကောင်ကတော့ဂျွန်းနေထိုးသူတို့ချင်းချင်းတင်းနေပတ်တင်းနေပတ်လို့ဝါလို့ရှင်ကျွန်တော်ပဲလှည့်ပြီးတင်းနေပတ်တတော်လေးကြာလာတဲ့အချိန်ကျတော့အနောက်ကအဲဒီထမေရင်ဆန်းတဲ့အတော်ကြီးတယောက်သူကတီးမခံနိုင်တော့အထလို့ဟဲ့အဲ့ကောင်ဘယ်တော့ကပြမှာလဲကျွန်တော်လည်းဘာပြောရမှမသိအဲ့တော့မှကျွန်တော်နဲ့ပြောတတ်တဲ့လူကြီးကထတော့ဟာတဲ့ဒီဟာကတော့ကားပြတဲ့ပွဲမဟုတ်ဘူးလေတဲ့ဒီလိုပဲစကားပြောနေတာတဲ့ပြောတော့မှအဲ့အတော်ကြီးကသူ့ထမေကိုဘတ်ကနဲ့ရင်ပြန်ရှားပြီးတော့အရှိကကျွန်တော်သင်းနဲ့ပတ်နေတဲ့နှက်ကောင်ဂုတ်ကဆဲပြီးတော့ဟဲ့နင့်ပထွေဒီညမကဘူးရဲ့ကျွန်တော်ဒီညကားပြမှာမဟုတ်ပါဘူးကြိုးပြောတာတော့ကြီးစရာတွေပြီးတော့ကျွန်တော်ဘောအကြောင်းကျွန်တော်နည်းနည်းပြောပြပါသိဝင်သားမလို့ထင်ပါတယ်ကျွန်တော်ငငယ်တွေကကျမကြီးအမတန်ချူကြပါတယ်ချူကြရဲအပြင်ကျွန်တော်မွေးရက်နှစ်ကမိဘနှစ်ပါးခေါင်းဆင်နေတဲ့နှစ်ပေါ့အဲဟိုဘယ်လိုပြောမလဲကျွန်တော်เจ้าမနေပြင်အချိန်ထီးကိုအများတန်းဆေးရုံမှာပဲတက်နေရပါကျွန်တော်ကအသက်တော်ကြီးတဲ့အထီကိုခန်းညံ့ညံ့လူတယောက်ပါကျွန်တော်ညံ့အချင်းအကြောင်းရင်းကကျွန်တော်အဖေနဲ့လည်းနည်းနည်းတော့ဆိုင်မယ်ထင်တယ်ကျွန်တော်အဖေကလည်းခန်းညံ့ညံ့လူပါပဲ तू ကဝန်ထမ်းကောင်းဖြစ်ချင်တဲ့ဝန်ထမ်းတယောက်ပါ तू ပြင်ဆင်ယူတဲ့အချိန်တည်းခွန့်တရက်မှမယူဘူးလို့ तू ကြွေးကြော်ပါတယ်အဖေကအဲ့လိုမျိုးနေခဲ့တဲ့လူပါ तू ကဝန်ထမ်းကောင်းဖြစ်ချင်တဲ့အတွက်အစိုးရအရာရှိမင်းများကဘယ်တော့မှမြို့မှာမထားပါဘူးမင်းဝန်ထမ်းကောင်းဖြစ်ချင်းတော့မှကောင်းနေစုပြီးတော့ပဲအမြဲပို့ပါအဲ့တော့အဖေဝန်ထမ်းကောင်းဖြစ်ချင်တာနဲ့ကျွန်တော်တို့ကအမြဲတမ်းတော့မှပဲနေရပါအဖေဝန်ထမ်းကောင်းသိဖြစ်ချင်တဲ့အခါကျတော့သူကအချိန်နေပါလေဆိုအမြဲအတိအကျလုပ်တတ်ပါရှင်းနိုင်ချိန်တဲ့အလုပ်တစ်ခုကိုသူအမြဲတမ်းရှင်းနိုင်ရောင်းတော့တတ်ပါ9နိုင်ချိန်တော့လို့ရှင်9နိုင်ရောင်းတော့တက်ပါလေ9မိနစ်မစောဘူး9မိနစ်တော့မကြောက်အမြဲတမ်းအချိန်တိကျလုပ်တက်ပါလေ sorry ကျွန်တော်အဖေရဲ့အချိန်တိကျဖို့ဒီလိုပြောပြရင်သိမှာမဟုတ်ပါဘူးကျွန်တော်ညီကိုမောင်နှမ9ယောက်နဲ့ပြောပြပါမယ်အားလုံးမွေးလိုက်တာ9ယောက်နှစ်နှစ်ချာတယောက်ပဲအဖေချိန်မမအောင်ဒါတော့အဖေနဲ့အမေနဲ့မတည့်လို့မတည့်လို့ခုနှစ်ယောက်မွေးတာတဲ့များတဲ့ရင်ပလိုင်းနဲ့တော့လိုက်တော့အောင်လားမသိဘူးအဲ့လိုမျိုးပေါ့နော်အဟိုကျွန်တော်တို့အခုကျွန်တော်တို့နေတဲ့တောရောက်ဆိုပြီးခဲ့တဲ့တစ်ခေါက်ကကျွန်တော်ပြန်ရောက်ပါတယ်အရင်တော့အနဲ့ရောက်နေမြည်လို့ပြောပါတယ်ခလဲတကွန်နိုင်သာအခုတော့အညိုရောက်နေမြည်လားမသိဘူးနည်းနည်းတော့ဒီဘက်ကိုလာပြီပေါ့ဟိုအများကြီးတော့မဟုတ်ဘူးပေါ့အဲနည်းနည်းလေးတော့ညို့လာအတငယ်ချင်းတွေလည်းအရင်တိုင်းပါပဲကျွန်တော်ရောက်တော်တော့အဲမတငယ်ချင်းတွေနဲ့ဆုံကြတဲ့စကားတွေပြောကြတော့အဲမတငယ်ချင်းတယောက်ကပြောပါတယ်တငယ်ချင်းရတယ်ဟိုဘက်ရွာမှာအလှလှလို့တဲ့ကျွေးတာသိကောင်းတာပဲတဲ့ဘာတွေကျွေးလဲဆိုတော့အိုက်သခင်နေကျွေးတယ်ကျွန်တော်နားထဲမှာကြာဘူးနေကြပါပဲအိုက်သခင်ဆိုတာไอศกรีนကိုသူပြောတဲ့ဟာကိုကျွန်တော်နားထဲမှာကြာဘူးနေကြပါဘူးไอศกรีนနေကြည့်ရတော့ကျွန်တော်အဲ့သူ့နဲ့ရောက်တော့ကျွန်တော်အဲ့ဟာကိုရုပ်ပြက်ခွဲခြားလို့မရမရတော့အဲ့ဟာနောက်တရက်ကိုကျွန်တော်မေးကျွန်တော်လည်းပြူလူထိုင်နေတဲ့တရားဟဲ့ဟာไอศกรีนလို့ပြောတယ်အဲ့ဒါဘာလဲဆိုတော့အနောက်ငယ်ချင်းတယောက်ကပြောတယ်ဟာတဲ့ဒီကောင်ဘိုးလိုပြောနေတယ်မှာไอศกรีนဆိုတာဘာမဟုတ်ဘူးပြောဖာလူရာကိုပြောတာဟောไอศกรีนနဲ့ဖာလူရာအဝေးကြီးဖြစ်နေပြန်အောင်အဲ့နဲ့ကိုယ့်အကူပဲစုံစမ်းတော့မယ်ဆိုပြီးတော့ဟိုဘက်ရွာကိုသွားစုံစမ်းတော့ဘာမှမဟုတ်ဘူးအဲ့ဒီအလူမှတိုက်လိုက်တာစပ်ပါကလင်အလောက်ကြီးကိုမသိဘူးရွာမှာကိုမွေးကျင်တဲ့အကောင်ကိုစားကျင်တဲ့အကောင်ကိုမွေးတယ်ကိုစားကျင်တဲ့အပင်ကိုစိုက်ရွာကရင်ကြီးမှာ
刚进门子了见，我哥我咋追着了？悠悠追着么？叫再不着，还刚一杀了。恁杀肉俺真没收，杀。哎，俺恁又变杀了，恁真没收啊？就那苗子姑娘把嘞，姑娘家的妈咪，追把嘞，路见了着，得搞嘛。咱们叫再不着，追着一杀了。就那。这个过程呢有啊我记录啊比你嘛。啊路哎路的啊路路的。不老季节了的但有啊路没过的。啊路线我真的地震了可以过啊我可以领人家了。啊路线我来下过你过很难下了不能把下不对。哎嘛路的要我真的对。但因为我看电台嘛。地方嘛和上路还有的库冲哪里的嘛冲哪里冲你呢。啊这路对路线他们上比较路人都也电台你有干压人那看那那样人比较嘛路个错啊。真的这路有对的婆家。你真的对的婆家这路那他们上比路线了这路有那些票那些没事的真的喜欢那的。他给真的他们上比的他们这种路前路前不得路闹了真的有点没感觉。มันก็อยู่ตลอดเลี้ยจ่าเลยตุนามาจันโอยิดียิดีเลิกเลิกไปแล้วมาตลอดจ่าเรามาไอ้ลูกยาจันโอตรีถามไปตรีถามไปแล้วเฮียไม่เล่าตัวมาละไม่เล่าตัวมาละบาปเยอะละเล่าตัวมาเพียงตัวไม่เล่าตัวมาเพียงตัวอะมันเราตัวลูกจิลูกแก่บ่ได้มาที่กูกูเล่าปะว่ากูแต่สบวยตะคุ่มชาบินในในตัวตัวเล่าตัวกูว่าอยู่上游那都不往楼了楼一半了。对了路人啊都来的走不在的走好的路线一那么在的包括路路径路跟包路都上了家了没的没好多那都不往。那真的是爱人嘛然后真的哦哎，格罗里讲呢，你比如咱那地，危机卡的路吧，喂，咱那地带人得了，得了咯，危机卡的也通常带嘛，咱那也咱那你也咱那赔，啊，咱那你是啦咯，那炒股嘛，格里米亚话的地啊，么子啊，早干干的地呢，啊，那肯定给咱呢养，对哇嘞，地种的地嘞就多林呢，咱那种的地就多林人，哎呀，你比如得，得了咯，哎，嘎嘎。哎，你要的苦嘛，拿了不？通常在未必家里也通常在拿了，拿了，怎么赔呀？妈的，爸，好日子不会坏嘛，拉差了，妈的命是吧？把的苦嘛没承担呢，赔钱嘛 ？OK， 怎么啊？没啥呢？哎，怎么赔？那个来过，转来过，来过，怎么你又骂来的？好吗？地产地嘛拉差的哈，嘛那面工商的，把它空啊么差。讲到你来打忘记的，讲到变差了的起码就搞哇，这外包机的，他们么对，八万的嘛那么对，俺那讲到你讲到没有，妈妈，八万呢，么对，么对有个讲到八万的嘛么对，有个这外包嘛来他们么对了，不露标嘛来么对，俺呢。呀呀的不露你一滴滴呢摸滴滴一滴滴呢摸滴滴这看不到啥都啊我都啊家你看到都没啊这都哇啊看到你这了真的来帮忙什么没看到你这了真的 OK 错了啊路呗真的我们的路呗面呢妈妈八万嗯对啊呀的不露你一滴滴呢摸滴滴这老皮没等下了，偏偏没把玩的来着，摔出来的是哪大玩意？对啊，你未必干的也通常在做，是哪大玩意差了？哪差了个玩子？这老叫玩呢？啊了 ？OK， 这老爷哦，木兰人，这老爷红眼娃讲讲讲嘛，这老俺给人家出家吧，这老刚进来了，俺我这样搞嘛。咱们真的干高嘛？木兰呢？张家的钱啊，啥比了？真的钱干高嘛？爱干高呢，真的得那么没吧？把别人来着，
mulara ani bro, lezan tiu jono ni cima ambu ba. Awam awo samu sami buai mama seda. Ngada ngani bro, ay acha payu jono awam jono ba. Nane dadan, tone dadan ne jono kapsi bia awam awo. Jangan baca ya ma, tak amat tuju mau. Tengah baca ya ma, tegak, jauzam cipa. Jangan samwep si kere terdama. Tengah nama tak kuwi, kau niabu. Nama law ya lu sih, jangan tipau terlalu biawal. Ngarang jutian ni ma. Ngarang durian ni mah, saat ini belum mama terdeh dua, jenuh apa ya cuci ni thaa apa? Akika agulu cuci ni wine ni borari zira mesti bau, ada yang cakap ni awang jahar apa? Tapi saat ini belum mama terdeh jenuh apa ya cuci ni thaa apa? Telah we jawab, cuci ni siapa ngubir apa itu labian apa? Ane apa ya mira bo, siapa itu labian adal? Mabio jenau siap, jangan korawa jenau jujur enggal, maju bau. Mau siapa sahaja na dikau maju lola. Jilat siapa? Nyepi dong jinau, tangin jinu lah. Lah, apa ya tamu ya? Dikau apa? Jangan lulu, cawsa cawsa ni lola. Elu le mahu bau siapa? Payasi ya, cendiri uji jangan lah, nyimin lah. Lah, apa ya bahama? Oza, bahama biasa macam siapa? Anak solusian siapa? Tapi lo di kong jisin labian, di jisin labian tu lo siapa? Senar di siapa? Pengasi ya, cenderu jilo, nyepi dongnya, jono bu tangi ni dia siapa? Tiang miro di kong telu ma mata bu siapa? Ayo, di kong ni lomga, jono jono di kudal lo sian, jono di juah tiang dia macam siapa? Ayo.下到就先变出来吧，下就是了，那边阿的，妈咪的嘞，哎呦，哎，就先下表来这个，苏北大南门街的亲人表到了哇，我们路我们路面哪个地方哇，我们路我们路面哪个，就先下，真的表吧，下下大油个，我都我们路那个都面哪下，不露嘛，咱们路没好吧。 咱们哎，有吗？知道吗？俺们这样赚钱呢，给啥的够细吧？俺那哦，都那么不丢嘞，知道哎，出家家吧，俺那只能公有表演吧，来过天的，知道像像马瑞西路线了，啊，他妈那他们在天嘛，知道像像马面西路线了，只能公有表演吧。哎，知道这个介绍，知道单破的没得包，知道也单身，单买起嘛，哪么来包？知道交五个，俺那皮下路没要包。 这个你妈那个啥子破个帮忙卡里嘞？哎呦，没低保。哎呦，这弄来以后，这弄拍得到。现在路里要么没拍得到，哎呦，这弄啥么样呢？没样呢，没出啥么。现在这地样天嘛，这弄长出来呀。俺话对的。 จำนวนจำเท่าไรจำเท่าปีละสี่ปีละจำนวนเอียงเท่าปีบาทเอียงเท่าปีละนี่นี่นั่นน้ำหูบ่าวเอียงว่าจำนวนบลูจิ้งมันนี่บาทเลยมอลมีอะไรแต่พักจำนวนบลูจิ้งสี่บาทเอียงบลูจิ้งวันนี้บาทจะขายปีนี้ยังเบี้ยจ้วงที่อยู่จำนวนปีบาทปีอะไรอยู่ว่าจะก้าวนักขึ้นสี่บาทจำนวนกูเรียนสัตว์เต็มเต็มทะเลพินเลยนับดูขัวเอ็มเดนเชิงตีจ้าเลยจำนวนอพีเลยจำนวนสี่น่ะ ตัวเราหนึ่งชาติเดียวหนึ่งชาติเดียวพอเดียวพอเดียวดูมือเลยเด้อกี่จำสิจันนรุอัตมาอกูเลยยี่เว่ต้องยาวสิบะจาเรมาอามาเดียวสิบะจันนรุอัตมาแต่ตัวบลูที่จะวิ่งตัวบลูเชิงเนี่ยเลยเหรอจันนรุไม่ดีบะอวสานสุโลจีอกูจีอจีจงเดียวกูเว่ดูเว่ยเว่บะอเตอวัวอะไรเดียวบะสิ
Now can it jalousy and not yaw what tea? Not yaw tella, are you a wo what tea? Jana Gurima, Jatana Machine, General Nghema, Jatana Shi. Palula, General Sau Pabu Reluri, Dibalima, General Atama, much other Amadia of Shiba. Two later, do a main Kalego. Aguridia Jare, how do a lonely solution, Tassini, that Taubi, that be beyond wood. Two Oga, General Jaro, Tassini, Taubi, Chobi, beyond wood. Jama Babilla, John Dalloch, a good diamond, Joji and D. Pema Giro, down there. Chama, don't know I'm last week, poor idea. General Arale, Bim Kamai. Good island, Satan Matade, Dretano, Satan Tinja, Zelin Hiloma, General. The kind being a young age on Tio, Bibar, Tuaro, but in Lumas, we Tuabar. Who yoked out Sabino, the Zibes, Yamajoma. But they may be on a Bahama machine. Then on Nenetti, Aya Bibare, Bibro, Pianyo Biroma, a good Tama chicken, a look of Mahawe. Salo yet Kuma, then an old day, out there, the Capian Loba. Old day they are, Jelly they are, Bilami Tare, Masala Choare, then not a sin, Tawale. Damn it! Arima a little mean, then I drunken mood cook, tapo lavar. Araro. Engineer Miana looked at the demand engineer Palosian D. Balima. Theoru, Lightu, Leberu, Chidaniama, General Amadan Nusepa, Amadan Johnian. The Radazin Tome, near the Pagama, the Radazin Tome, near the Paga, Nancy Love Chidia, Amanda, Dibaga Chidia, Nancy Love Mago, Ni on Giao. Ayhow, Ni on Giloji, Aydataha, Lueta Bar. Damn it. ကျွန်တော်အမှုတင်ရသမှာပြင့်မဲ့ခေါင်းမိုးလို့လာမသိအဲ့ဒါကိုကျွန်တော်တအားကြွန့်ကျင်ပါတယ်ဒီဘက်ကရှိတဲ့နှန်းစီလောက်ဟာကိုကြည့်ဟိုဘက်ကနှန်းစီလောက်မြင်ရတဲ့အမှတ်နဲ့ကြည့်အဲ့ဒါပြီးတော့မှမြေဖို့ကွန်ကရစ်လောက်တစ်ခါထက်တက်တဒီတရာဒင်းဆိုပေးတရားကျော်ပါတယ်အဲ့ဒီဟာကိုကျွန်တော်အင်ဂျင်နီယာများကနောက်ပိုင်းကျွန်တော်ပဲလွှဲပါကျွန်တော်ပဲတောက်လျှောက်ကြည့်ခဲ့ပါတယ်အဲ့
Tetapi ejema alung bang kena bibe siapa? Jono nyabe amak guji ame uza bebe amane dosa uji lah dia tu. Kena bibe di luar doa. Aima jono alung juga. Biro ma, ke sabi nerewu nama sebiro jono yang unta lah. Yang unta lah. Ayo jono iya jaga sahi bu sura mahuk dibau. Jono sahi jinzi. Lay kamu mesti dewa, dah macam mana? Atau je umyahai si dewa ni, dah macam mana sahih macam ni? Ia jemah apa? Di jenah gua, biji gosan zah, biji desain alubah. Emah tu nak jenah biji desain lain lewa apa? Di biji desain lewa al, aikeka malu elah bau. Jenah komputer ini mampu dia kepo, kuzal lekun elaga. Komputer ni dah hal lulu yare kepo dia tu. Jenah lu komputer thok dia sahih aku, lenda ke apa? Ayi, samena temena kalusian, ngaze ya bar. Samena temena kalusian, pesan ngaze titi ya bar. Ayi, samena jono se kalusian, jono ru pesan tetahun jawa, tetahun ya bar. Kami jono ru ya temesa zika, tengah gu caw ya lo jani bar. Jono ru samena nacelo, makanai, jono ru sahun niye simapi bar. Lemu si sabi sabi balima, siang mendeka. Thaunare sabiwa. Jano, tuzi ma piyasao yongmyana mugiansao di taupar. Arihau jano, taniyo, samyana nase jhao kaya wa. Aymale jano, lupyo kheba. Bama moho ba, piyasao mugiansa yokami. Jano, di yongmyango yinka ba, piyasao yinka ba. Kalau itu, ayah biasa mah, bapa lezo. Biasa guru mnya dia, tahu tip iya ni biro. Nau lain apa, cuya ngaya ni tu, kongkeng kia ni biro. Santam apa ni, jualan mudi iya. Biro jono mungkin ni, sablin ni mau ni, market. Sablin ni mau, biro. Hei, mabir ni. Menu alu ngapang lagi.
เมียน้องเลยน้องบ้าอารมณ์เลยดีอมุดวังขันนาบีเมียนวังขันมุเบจันโนเรศรอพยาพยาจันโนลงมาพันขันเลยอะเอ็มอะจันโนลูกพี่บ่เสียเลยสิว่าจันโนตัวจงพี่ว่ามาอ่าไอ้มาจันโนดูข้าดูคุกคุกพี่ได้จันโนเอ็งเจียนเด็บบ่า เอ็นเดียนเด็ดเอ็นเอ็นเดียนก็เช่นจันโอมีอะจันโออากูตุลุนีว่าเลยตุตาลีอะรู้ยังไม่ตาวูบ่จันเนจิมีมีอะมีอะจันโอรู้มีอยู่เลยอะมองจีเอจิบิเอเนียเจ็ดตีตั้งเมลูดีหามอยู่เลยทิลูเจ็ดตานาเลยเช่นเดียร์ไอ้เรื่องเนียเจ้ากูส่งลูกบุกเข้ามีงาบาบีลาเรามาตุรามีเรียกกันตบาจิลุนจันนั่งกันลีบาลูลูจูตัวร้าจันโออะไรสายเสียพิมพ์มาคำว่าสกาห์นันเนตเดล่ะ จีเมียตุลาเมียกันตบาจิลุนเลยเช่นเนาะจันนักการลีบาร์อัลลูลูลงนอเรียเช่นเอาไว้ดีสกับเยอะเลยแต่ตั้งอารมณ์เรียนยานสีบาร์เรื่องที่บิลล์บุตรกันจะมากันตั้งกันที่แก่ดำหัวบ่าวแต่ลุงยันที่เอาไว้ดูบ่าวอะไรเนี่ยจีเมียเปลี่ยวเปล่าตุลาเมียกันตบาจิลุนเลยเช่นจีเมียตุ้มยาโกเลมุมาเปลี่ยวเนี่ยโกเสียร้องโกมาแกมียาวมาเนจูซานี่ อะไรยังทำมาอะไรยังทำมาตุ้มยาบีสีโคมาเบียวเนี่ยโกเอเดียเบกองไหนลุไหนวามันเอาไม่ดีตุ้มยาตะตะปูมาเบียวเนี่ยกัวกูร้องยองเนี่ยจ้ามาตียองมันเนี่ยจูซานี่อ่ะกามิดูอ่ะปูวีเลยเอเมียมาตะขาบเจ็ดดีเลยยังมือเราปั้นยันเอาไว้เอ็ดอ่ะ เจ้าจะยังไม่เนาะกูเพิ่งจะมวยเวรลูกเวรมาหนาวมันดีอันนี้จีมี่เดียวเราไม่ยาวเอาเออเออเออมีอะไรช่างไม่เบี้ยวเนี่ยเนี่ยจะโน้จงไงอะไรยอบยามาอยากรู้ตัวไหมแล้วก็จะโน้จีมี่เดียวจะโน้มันไหนอันนี้จีมี่เดียวเนี่ยไล่ตัวจะว่าตะกูจีพยาเด็กแกงาสุดเลยแต่งไล่สู้แต่จะโน้ไล่สู้อะไรเชื่อเปล่าเชื่อเปล่าจะโน้โซจีวิวดีจะโน้โซจีวิวดี ตุลาเมียเอาตุลาเมียเอายาตะเป็นตุลามาดีพยายาตะเป็นตุลามาดีพยาลู่เลยยังงูพยามาเลยลู่ลู่บุยังงูว่าต้องเงยดินเนี่ยตุลามันนี่นายมุยังเต้าเชนเนี่ยอยู่ว่าพยามาลู่ลาโรลู่ลู่ว่ามันไม่ดีอันเนี่ยยังงูว่าตะกูจีพยาเปลี่ยนตัวเลยตัวเปล่ายังเสกคู่เปล่าพี่ว่าเชียงพยา แต่พี่เราอยู่ว่าพยามาเราลู่เรียนหน้าบาร์เลยพยาอากูมันนี่นายลู่ยันเต้าบาร์เราแบบพยาไอ้เราพยาเช่นเช่นมาพี่เอาเลยบาร์เราพยาพยาเช่นเช่นพี่เราปูยินนี่บาร์เลยพยาจันโอมาลู่เด็ดเด็ดเพียงตะโกนสิจันโอมาเสียงมาพี่เราเจ้านายจันโอหน้าเบสโลเซนจันโอที่หน้าเบสที่บาร์เลสโลเซนเพียงทับเราจันโอลามินยูจิตาบาร์ ลามินยูจีโลเซนจันโอเย่จันโอขันดามุตุทับปอนอ่ะตุทับก็บาลีรำดีจันโอเนี่ยใกล้ยังใกล้เนี่ยมั้งจันโอเอาจีไรโลเซนจันโอเดียขันดามุตุโรมยำยำเอาตัวใช้อยู่ตัวเดียวขันดาจันโอทุกคนเซมบีไรไอ้ลามินยูจีไรโลเซนจันโอสิขันดามุตุโรมยำยำปอตัวเรโลจันโออันนี้เลยขันดาไอ้มาจันโอลามินพามวยเดเลยปมยินเลยเดบุกุยาบอมยาจ้าดีลามินยูจีบล์จันโอ ปุ่มยันเลยจะพูดยากแค่ว่าไอ้ปุ่มยันเลวน่าท้องจีบะเสียค่ะเอ็มจะมาเอาเลวยังไม่จีเลยเป็นยังจะมาหาสีเลยตัวตัวสีนี่เลยเนี่ยฮะทุกคนเลยตัวมันจีนนั่นไหนมาอู้ไอ้ยอตัวเนี่ยจีตาอันยาจีอยู่เป็นเช่นจีเลยเป็นเช่นจีเลยสรุปบาลูอ่ะมาเลยเสียบีว่ามาดามโฮลุยเนี่ยเสียว่ามาตัวยานิเชื่อใจกูเสียงเนี่ย เสียงมันตัวที่มันเสียงเองอ่ะปีละเลยเข้ามาเสียงยูสนาบอมยามยาจอตัวเสียจีเลยเสียใจเลยเจ้าสมุลูเบสโซเปียญญาเยลูเบสโซตัวเป็นไซลูมูเปียนเปียเรลูเบสโซเสียยูสนาบอมยามยาจอตัวไปเนี่ยแกตามาลูเดียวนี่เนี่ยเสียยูสนาบอมยามยาจอไปลูเสียบาซาลูออกมาเลยบาซาลูออกมาเลยบามาบลูออกมาจันรู้
ကျူးကျော်ပြီးတော့နေလို့ရှိရင်တော့ကျွန်တော်တို့ကအဆင်ပြေနေတာတည်ရမလို့အဲ့တော့ယူဇနာဘောင်မြောင်မြောင်စွာကိုသူပိုင်သွားတယ်ဘာမှလုပ်စရာမလိုတော့ပါဒါမဲ့ခုနကကျွန်တော်ပြောတဲ့အလူရမက်ကြီးတဲ့အတွက်သူကအရိယာအရှိယူဇနာဘောင်မြောင်မြောင်စွာစစ်တီဆိုတော့ပြန်စုတယ်ပြီးတော့စစ်မုံတန်တူတူနဲ့သူကအနောက်ဘက်ကိုပြန်တိုက်တယ်အနောက်ယူဇနာဘောင်မြောင်မြောင်စွာသူတိုက်တယ်ခုနကကျွန်တော်ပြောသလိုပဲပို
lưu vào đấy, lưu như mấy đứa phải lưu đấy. Tuy nhiên, bây giờ nhà lưu vào số số, tuy nhiên, xếp bây giờ lưu vào số số, tu giả. Bây giờ, tao nên miêu bộ tu thật đấy đấy. Kể, ai lâu tu bày ngõ vào vậy đấy? Các bà mẹ thì cứ lâu bày ngõ đấy, lưu điều này này, ba sắp bây giờ bày xem mà đấy. Ba mà bày xem lưu rồi vào. Các bà thì cứ lâu tu bày ngõ vậy, ba sắp bày ngõ, ba mà. Chứ nó anh này, đi à bây giờ anh này là bà má bán xe mà lưu rộp, bà má bán xe mà lưu rộp. À lưu vậy, nhìn nhau mà vậy. Đại vì mẹ, tôi vậy, à lưu vậy mà gà, à lâu này mà tiến thịt. Công kia, là mình yêu bán xe này vậy. Công kia mà là mình yêu bán xe này vậy. Công kia mà là mình yêu bán xe này vậy. Công kia mà là mình yêu bán xe này vậy. Ây hào bán xe này, tôi à, xí yêu nó mà yêu vào. Còn nào rồi lưu. Tu gì mà xí để xuất hiện à này đi làm mình nhiều đặc biệt rồi tài lộ mấy nhà vào, ta bảo họ thì giàu về, lưu ra những bản sản quan xí để giàu về, thì họ tu bồ lâm đặc biệt rồi tài lộ mấy nhà vào, ấy rồi tu đi họ lấy bản gì này, bà má lấy lối giàu mới xíu, kệ bà lối giàu, lười vào rồi, các bà nhiều bản số ra rồi bây giờ mà, họ đi công nghệ mà làm mình nhiều ngầu về lại bảo gì. Bất sao lại mà bị hao bảo? Tôi ở mấy cái khu này thì đi làm mình nhiều đủ bảy người già rồi, đi làm mình nhiều ngầu về lại bảo gì? Kệ, bị hao bảo. Sao? Đi làm mình nhiều đi bên nhà bảy người đó thì hao bảo. Tôi bảo lâu lâu vậy mà, làm mình nhiều là hao bảo đi à? À, chiến tranh thua là đấy, chiến tranh vui hơn đó. À, đi hao làm mình nhiều đi nhà rồi, ngầu mà đối diện rồi, mình mà thua này rồi, đủ đa lâu mới hao bảo. Đã hao bảo đi à? Bất đủ mà đa lâu mới hao bảo. Ấy rồi, tôi đi làm mình nhiều bài nào, ba trăm mua xí mà đấy. Tôi đuổi ba trăm mua mà mua xí. Thế mà tôi vậy, lưu anh sang nào, lưu cho mấy cái, ta chỉ để khai được. Ta bảo hoa đi à, tôi ta lưu mày à, mày ở đây đuổi. Cái bà đi, cái bà mày lo cao, tôi bài nào về đi, lưu ra hết tôi bài nào, tôi bài này hảo, cần thật. Sau đó, lưu điều gì? Tu cần đâu mà nhà này hào, bây giờ mà mình cần đâu, cần đâu nhà này lưu vậy, cần đâu đấy. Đa lưu lý thông dòng, à cứ bình yên lưu vậy, tu làm mình nhiều, tu cần đâu lưu mà nhà, ấy rồi, tu lưu lý cần đâu đấy, làm mình nhiều mà chỉ nhà. Sao cho vào rồi, cho nên lúc đầu vào thì à lưu này không bị ra đấy, đi làm mình nhiều, lưu này chỉ quan sĩ, cho nên lúc này chỉ quan sĩ, à lúc này chỉ quan sĩ, làm mình nhiều mà chỉ nhà vào, cái chỉ rồi phải học chết đấy, học mà không chết. Thấy không mẹ? À lưu yên mà chỉ để bây giờ à lưu mà sinh ra vào từ nào cũng thật sinh ra làm mình nhiều mà chỉ ra vào bắt mắt chuyện gì thằng người trước khi ăn chuyện gì thằng này tới khi ăn chuyện gì tí ra này tao bảo mày đi à à mấy cha lưu mà nhà này khám à tao lưu à mấy cha bắt mắt chuyện lưu này chỉ để cái đó đi làm mình nhiều chỉ để mấy đó rồi, thằng người, ô, ở đâu rồi nó đổ vào vậy? Tiêu thi ở trên gì luôn, mấy thằng này, ô, đá rồi, mặt đá nào, mặt đá mình áp chế đi. Tất đi ở trên gì, tuy rằng này, đá rồi, bù số vào đi. Ấy rồi, làm mình nhiều, bắt đầu mà mình chỉ rồi. Thế mà, bây giờ như thế này mà, chỉ làm mình nhiều, tiêu vào khó chịu như thế, anh nghĩ là được thế này. Bạn sang lưu mũ biến hết lưu mà, tăng tí ác dịch ra, nhé xì bà. Các bạn lô gà yì chọc gà tỏa rè, nhá bà mà, tí lá mên yù, chí mì mà sô lô, tí yào mà mà thuộc. Thái vì mẹ, tí bì yên yì xì đề mà, tú lá o, tú yè lá mên o, tí yào yào khu chì nè dè lô, tú chèn nè. Bà tú mà mà chì rò, thái mẹ tỏa tăng ngàn thay lê, bà thám mà chì, ấy tu tài nghệ này lên nè rồi mà đâu ra làm mình chim bị đẻ lừa thằng ở trên đó người đó tiểu đi ăn chim thằng mi thằng đó
တတရကြီးမိပြီးတန်းတယ်အဲ့တော့ညကဘာမကြီးရဲ့ညခင်ကအကုန်လုံးချက်ကတ်သွားတယ်တယောက်မှလာမင်းကိုကြည့်ကျင်စရာမရှိတော့ဘသူမှညဘက်မှာအပြစ်မထွက်တော့ဒါပေမဲ့ဘရင်ရဲ့စိတ်ထဲမှာဒီလာမင်းကိုညဘက်မှာတယောက်ယောက်ခိုးကြည့်နေမှလို့သူတန်မြာရှိတယ်အဲ့တော့သူ့ဒုက္ခသူ့ရှာပြီးတော့ဒီလေးဒီအရှင်းတော့တောင်းမြောက်ယူဇနာပေါင်းမြောက်မြောက်ဆိုတော့သူကတိုင်ငန်းလှဲ့လှဲ့နေရတယ်။တယောက်မှမတွေ့ပါဘူး။တယောက်မှမတွေ့ပါဘူး။ဒါပေမဲ့သူ့မှာသူ့တန်တရားလည်းမပြီးပါဘူး။မပြီးတဲ့အတွက်သူကအဲ့ဒီတိုင်ငန်းလှဲ့လှဲ့။ဒါပေမဲ့တညကြတော့လမ်းပေါ်မှာကလေးတယောက်ကို तू တွေ့ပါတယ်တဲ့။ तू ကထူးဆန်းသွားတယ်။ညဘက်တယောက်မှအပြင်းမထွက်ညဘက်ချောက်ကန့်နေတဲ့အချိန်မှာဒီကလေးကိုမြင်တဲ့အတွက်သူထူးဆန်းသွား။ကလေးကဘာမှမဟုတ်သူ့ရှေ့ကရေခွက်ကလေးတစ်ခွက်ချပြီးတော့သူကြည့်။အဲ့ဒါဘယင်ရတူးတူးဆန်းဆန်းနဲ့ဟဲ့ကလေးငါဘယင်လာတာမင်းမမြင်ဘူးလားလို့ပြောတယ်။ကလေးကသူပြောတာကိုမကြားပါဘူး။သူ့ရေခွက်ကလေးကိုသူကြည့်နေတာပါ။အဲ့ဒါဘယင်ကပူဒေါသထွက်ပြီးတော့ဟဲ့ကလေးမင်းငါပြောနေတာမကြားဘူးလားဆိုတာကလေးကမော့ကြည့်တယ်။အော်အရှင်မင်းကြီးပဲ။တန်ငယ်လဲလဲလဲလာပဲထင်တယ်။အော်အဲ့ဒါဆိုဆက်ပြီးတော့လဲလဲပါကျွန်တော်လည်းတော့မဆိုင်ဘူး။ဆက်ဘယင်ကပို့ပြီးတော့ဒေါသထွက်ကျွန်တော်ဖာသာကျွန်တော်ရေခွက်တွေကဖမ်းမိလာတယ်လာမယ်ပါ။ဆိုကြပါတော့လူတယောက်မှပိုင်ဆိုင်မှုများလို့ရှိရင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြတယ်။အဲ့ဒီထက်ပိုများလို့ရှိရင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြ။အဲ့ဒီတော့သူဖာသာသူတာယာလို့လည်းရတယ်။ကျွန်တော်တို့လူတယောက်အနေနဲ့ဆိုလို့ရှိရင်ဒီရေခွက်တွေကဖမ်းရတဲ့လမင်းနဲ့လေကျွန်တော်တို့ဘဝကိုကျွန်တော်တို့သာယာလို့ရပါတယ်။ကောင်းကင်ဘဝလမင်းအကြီးမပိုင်လို့ရှိရင်တော့ကျွန်တော်တို့ဘဝမှာကျွန်တော်တို့ပိုင်လာတဲ့လမင်းလေးရှိပါတယ်။အဲ့ဒီရေခွက်တွေကလမင်းလေးပဲဖြစ်ပါလေ။ကျွန်တော်တို့အတွက်သာယာလို့ရပါတယ်။အဲ့တော့ဘသူ့မှာအနှောင့်အယှက်မဖြစ်ပါဘူး။ဒါပေမဲ့ပုံမြင်တဲ့ဘယင်ကအဲ့လိုမဟုတ်ပါဘူး။သူ့ရဲ့ဒီအလကားရတဲ့သူအလကားရတယ်လာမင်းကလေးစီမှာကလေးအရိယာကိုအလကားရတဲ့အတွက်ကိုသူမကြည်နဲ့ပါမကြည်နဲ့တဲ့အတွက်ကလေးရှိရရေခွက်ကလေးကိုတုံပစ်လိုက်ပါတယ်အဲ့လာမင်းကိုမလူချင်းလို့ကလေးကြည့်နေတယ်လာမင်းကိုမလူချင်းလို့သူတုံပစ်လိုက်ပါတယ်ကဲတခုပြောမယ်ကျွန်တော်တို့မှာပိုင်ဆိုင်မှုအကြီးမရှိပါဘူးကျွန်တော်တို့စီမှာရှိတဲ့ပိုင်ဆိုင်မှုတသေးလေးကိုတုံပစ်လိုက်လို့ရှင်ကျွန်တော်တို့အနေနဲ့ဘာလို့ဆရာရှိမှာလူတိုင်းတစ်ခုပဲတွေးမှာပါငိုကြမှာပေါ့သူနဲ့လည်းမဆိုင်ဘူးကိုယ်စီမှာရှိတဲ့ပန်ဆန်မှုလေးကလည်းသူသိလေဒါပေမဲ့ကုဘသာကိုကျင်တတ်တယ်ဒီကျင်တတ်နေတဲ့လမင်းလေးကိုတုံပစ်လိုက်လို့ရှင်ဘလူနေကြမှာလဲအားလုံးငိုကြမှာအားလုံးလည်းဒီလိုပဲတွေးကြမှာပါဒါပေမဲ့ကျွန်တော်ပုံမြင်နေတာခလေးကအဲ့လိုမတွေးပါဘူး तू ကပိုကြီးတဲ့ရေကန်တစ်ခုကိုပြေးသွားပါတယ်ပြီးတော့ तू ပြောတယ်ကျေးဇူးပါပဲဘုရင်ကြီးရယ်အရင်တော့ကျွန်တော်ဒီရေခွက်တည်းကလာမင်းကိုစွဲလန်းနေတာအဲ့ဒီလာမင်းကကျွန်တော်မခွာနိုင်တော့ကျွန်တော်လာမင်းသေးသေးလေးပဲပိုင်ခဲ့တာအခုတော့ဘုရင်ကြီးရဲ့ကောင်းမှုနဲ့ကျွန်တော်ပူကြီးရဲ့လာမင်းကြီးတခုပိုင်ပါပြီဆိုကြပါတော့နောက်တစ်ခုပြန်တခုပြန်ပြီးပါဆိုလို့ကျွန်တော်တို့အရှိကကျွန်တော်ပိုင်တဲ့လာမင်းလေးသေးသေးလေးကိုတုံပြစ်လိုက်လို့ရှင်ကျွန်တော်တို့ငိုနေကြမှာပါဒါမို့ကျွန်တော်ပုံမြင်နေရခလေးလို့ပူကြီးရဲ့လာမင်းကြီးသွားကြမှာဟုတ်ပါတယ်ရေကန်ထဲလာမင်းကြီးပူကြီးပါတယ်အများကြီးကြီးပါတယ်ခုနကသူတွေ့ခဲ့တဲ့ခွက်တရားလာမင်းလို့မဟုတ်တော့ပါဘူးရေကန်ထဲကလာမင်းဖြစ်တော့ပါကြီးအများကြီးလည်းကြီးသွားပါအဲ့လာမင်းကိုခလေးပိုင်သွားပါအဲ့ဒါဘယင်ကြီးကောင်းမှုနဲ့သူပိုင်သွားတာပါဘယင်ကြီးကသာမတွန့်ပစ်ခဲ့ရင် तू ရေခွက်တရားလာမင်းကိုပဲ तू စွဲလန်းနေမှာပါအခုသူရေကန်ထဲကလာမင်းကြီးပိုင်ပါပြီတဲ့ဘင်းကြီးကဘာလုပ်မှာဒီရေကန်ကိုတုံပြစ်လိုက်လို့ရှင်တော့တကယ်ညှွန်လင်းချက်ရှိတဲ့ကလေးတယောက်ကမြစ်ချောင်းအင်းရံကြီးသွားမယ်မြစ်ချောင်းအင်းရံတုံပြစ်လိုက်လို့ရှင်တော့ပူကြီးတဲ့လာမင်းရဖို့အတွက်ပင်နဲ့သမုတ်တရားကြီးသွားမယ်အဲ့တော့ဒီကလေးရဲ့ညှွန်လင်းချက်ကိုဘလို့မှအဆုံးသတ်နိုင်မှာမဟုတ်ပါဘူးကျွန်တော်တို့မှဖြစ်ညှွန်လင်းချက်ရှိလို့ရှင်ကျွန်တော်တို့ရဲ့ညှွန်လင်းချက်ကိုဘလို့မှဆုံးသက်နိုင်မှာမဟုတ်ပါဘူးအဲ့တော့ရုံမကောက်ကြည့်တဲ့ဘယင်မဲလေးတကဘာလုံးတော့သူပိုင်ပြီးတော့လမင်းတော်အလကားဝယ်တယ်ဘယင်မဲဒီလောက်တော့သူသိတာပေါ့
ဒီကလေးကိုအဆုံးသတ်အောင်ဘယ်လိုလုပ်လွှဲပါလဲကလေးရဲ့မျက်လို့သူဖောက်လိုက်ရုံပါပဲဆိုကြပါတော့ကျွန်တော်ရဲ့မျောလင်းချက်ရှိတယ်မျောလင်းချက်တစ်ခုတုံးပြစ်လိုက်လို့ရှင်တော့ကျွန်တော်တို့တိခန့်လို့ရပါဘူးဘူးကြီးရဲ့မျောလင်းချက်ရှိလာတယ်အဲ့ရောက်တုံးပြစ်လိုက်ကျွန်တော်တို့မှထပ်ပြီးတော့မျောလင်းစရာရှိပါတယ်ဒါပေမဲ့အသားနာအောင်လှုပ်လာလို့ရှင်ဘယ်သူမှတိခန့်နိုင်မှာမဟုတ်ပါဘူး လူတိုင်းအတားနာအောင်လုပ်တဲ့အတွက်ဘာဖြစ်မှာငိုကြွေးကြမှာပဲလူတိုင်းငိုကြမှာပဲဒါပဲမျောလင့်ချက်ရှိတော့တယ်ကျင်းသေးယိုငိုယုံအပြင်ဘာမှမရှိတော့ပါဘူးဒါမဲ့ကျွန်တော်ပုံမြင်တဲ့အခလိယအဲ့လိုမတွေးပါဘူးဘယင်ကသူ့မျက်လုံးဖောက်လိုက်တာတော့သူပြောပါတယ်ယေရှုပါပဲဘယင်ရဲ့အရင်တော့ကျွန်တော်ခေါင်းထဲမှာရှိတဲ့လမ်းမင်ကိုမြင်ရဖို့အတွက် 12နှစ်နေ12နှစ်ကျွန်တော်စောက်ရပါတယ်ညာ12နှစ်ပြန်ပါကျွန်တော်ဒီလမေကိုမြင်ရတာပါအဲ့ညာ12နှစ်မှာတော့ဒီလမေကထွက်မာလာအပြည့်ဝသားမာလာကျွန်တော်မသိပါဘူးလမေကိုတဝက်တစ်ပြက်နဲ့ကြည့်ခဲ့ရတယ်ညတွေလည်းရှိပါတယ်လမေကိုတစုံတစားနဲ့ကြည့်ခဲ့ရတယ်ညတွေလည်းရှိပါတယ်အခုဘယင်ကြီးရဲ့ကောင်းမှုနဲ့ကျွန်တော်ခေါင်းထဲမှာလမေကြီးအမြဲတားနေပါလေလာကြည့်ပါအောင်ဘယင်ကြီးရဲ့ ကျွန်တော်ခေါင်းထဲမှာတန်းပြတဲ့လာမယ်အပြည့်ဝါကြီးပြားနှလှလိုက်တာဘယင်ကြီးကသူ့ဘာမှလုပ်လို့မရတော့ဘူးကျွန်တော်ဆိုလိုတာကျွန်တော်ဆိုလိုချင်တာကျွန်တော်တို့အသားကိုနားအောင်လုပ်ခဲ့ရင်တော့ကျွန်တော်တို့မှမျောလင်းချက်ရှိရင်ကျွန်တော်တို့ခေါင်းထဲကမျောလင်းချက်လာမယ်ရတော့အမြဲတားနေမှာပါပဲလောကမှာကျွန်တော်သိရတဲ့လူနှမျိုးပဲရှိပါတယ်ဘယင်ကြီးလို့လူတစ်မျိုးနောက်ပြီးတော့ကလေးလို့တစ်မျိုး လူကောင်းနဲ့လူဆိုးပါဘယင်လိုလူဆိုးတွေလဲကျွန်တော်တို့မှအများကြီးရှိပါခလေးလေးလိုမျောလင်းချက်ရှိပြီးတော့သူ့မျောလင်းချက်နဲ့သူလူကောင်းဖြစ်နေတယ်လို့လည်းအများကြီးပါပဲခဲတဲ့ကျုံစက်နဲ့ခဲတဲ့လူပါပဲခဲတဲ့ကျုံစက်ကအမြဲတမ်းပြောပါမင်းဘဝကိုငါတုံးပြစ်တာသူကခဲတယ်ကိုပြောတယ်မှန်ပါတယ်ခဲတဲ့ကျုံစက်အနေနဲ့ပြောမဲ့ဆိုလို့ချင်းခဲတဲ့ကျုံစက်က ခဲတဲ့အောင်အမြဲတမ်းတုံးပြနေတာသူ့အနေနဲ့တွေးမှန်ပါဒါမဲ့ခဲတဲ့အနေနဲ့ပြန်တွေးတယ်ကျေးဇူးပါပဲခဲတဲ့ကျုံစက်ရဲ့ခမရကျွန်တော်ဘဝကိုထမ်းမြအောင်တွေးပေးနေတာခဲတဲ့ကလည်းသူ့အနေနဲ့လည်းသူတွေးတယ်ခဲတဲ့ကျုံစက်ကသူ့ဘဝကိုထမ်းမြအောင်အမြဲတမ်းတွေးပေးနေတာဆိုပါတော့နောက်ဆုံးတစ်ခုပဲပြောမယ်ခဲတဲ့ကျုံစက်ဆိုတာ လူတိုင်းကိုအဖြတ်လုပ်တဲ့လူတယောက်ကဘယ်တော့မှခဲတဲ့ချုံဆက်လို့လူဟာသူ့တမိုင်းကိုသူမရေးနိုင်ပါဘူးခဲတဲ့လို့လူပါပဲသူ့တမိုင်းကိုသူရေးနိုင်ပါကျွန်တော်တို့ဘုရားရှင်ကိုရောမြတ်လက်ထက်ကကျွန်တော်ဒီစကားကိုရံပြောရမှာမဟုတ်ဘုရားရှင်ကိုရောမြတ်လက်ထက်ကအဲ့ဒီစကားကိုပေါ်ခဲ့ပူပါတယ်အခုကျွန်တော်တို့တွေးနေတာဒီခဲတဲ့ချုံဆက်ဆိုတဲ့ဟာအဖြတ်လုပ်တဲ့လူ သူကရံသူလို့ကျွန်တော်တို့တွေးမိကြလိမ့်မယ်အဲ့လိုမဟုတ်ပါဘူးဗျာရှင်ကိုမြတ်ကိုရောမြတ်လက်ထက်ကဒေဝရမြေမြို့ရဲ့အချိန်မှာညီတော်နန္ဒမင်းသားဘုရားရှင်ကိုရောမြတ်ကိုလာပြီးတော့ရှောက်ပါတယ်အရှင်ဘုရားအရှင်ဘုရားရဲ့ရံသူတော်ဒေဝရတ်တော်မြေမြို့ရှောက်ပြီးဆိုတော့ဘုရားရှင်ကိုရောမြတ်ကပြန်ပြောတယ်ဖြစ်တာအဲ့ဒါရံသူတော်မဟုတ်ငါရဲ့ပါရမီဖြစ်ပဲဖြစ်တယ်ဆိုတော့ သူကကျွန်တော်တို့ကရံသူလို့မြင်တယ်ဒီဟိုကျွန်တော်တို့ဖြတ်နေတဲ့လူခဏတော့ခဲတဲ့ဆုံးသက်လို့လူကိုကျွန်တော်တို့ကဟိုရံသူလို့မြင်တယ်မဟုတ်ပါဘူးပါရမီဖြစ်ပါပါသူတို့ပါရမီဖြစ်လို့ကျွန်တော်တို့ပို့ပြီးတော့ချုံများလာတာပါမေတ္တာတရားနဲ့ကြည့်လို့ရှိရင်ကျွန်တော်တို့အကုန်လုံးအေးချမ်းပါတယ်မေတ္တာပြီးအေးတဲ့အရာကားဒီအပူအမြင့်ဒီမာနအရှိပြီးတန်တရား တန်တရားဆိုတော့ဘယ်လောက်ရှည်မှန်းကျွန်တော်တို့မသိကျွန်တော်တို့ပါရမီဘယ်လောက်ဖြည့်ခဲ့လဲဆိုတာကျွန်တော်တို့မသိပါဘူးဒါမဲ့ကျွန်တော်တို့အခုဘဝမှာတန်တရားမရှိလို့ရှောက်တန်တရားဆိုတော့ဘယ်လောက်ရှည်လဲကျွန်တော်တို့မသိပါဘူးကျွန်တော်တို့အခုအချိန်မျိုးမှာကျွန်တော်တို့တန်တရားမရှိလို့ရှောက်နေရတာပါအရှိဘဝကကျွန်တော်တို့ဘယ်လောက်ပါရမီဖြည့်ခဲ့လဲကျွန်တော်တို့မသိပါဘူးဒါမဲ့ကျွန်တော်တို့သိတာကျွန်တော်တို
ตัณหาขี้อ่ะปูตู่ตัวบาดิอัญญาอีตู่ตัวบาดิปั้นได้เลยตะพี่ๆเนี่ยหนีละบาดิแล้วตู่ได้ตัณหามาจันทร์รู้คุณน่ะก็บอกได้อเมญมานะมานะนี่ปูมิ้นรู้สิบวงเนี่ยบวงเมญตัวละยากะอปูปั้นสั่นลุหมู่ฤอัญญาอีมะตัวละพี่รออี้เมตตาเมตตาเมตตาเดียวเปี่ยวตัวจ้ะจันทร์รู้ว่าเมตตาเดียวเนี่ย เที่ยวกูเที่ยวบาลูไม่จีนันจ้าละกูน่าจะกันเนี่ยเปลี่ยนเปลี่ยนมาสิลูกเจี๋ยลูกอ่ะหนึ่งยูเว่สิบบาทด่าบ่าวเลยจันทร์รู้ฮัลโหลอ่ะด่าบ่าวเลยจันทร์รู้ทำยังไงเอาตัวเราเลยด่าดีบ่าวเลยทำไมไก่เนี่ยลูกผมมาไม่ดีบ่าวเช้าวันไก่เนี่ยด่าบ่าวลูกน่าวก้ามือด้วยไก่น่าเลยด่าบ่าวลูกไม่ไก่น่าเลยด่ากะจันทร์รู้ลูรีโอดูขับอยู่ไก่น่าเรา ไอ้หรอจันทร์รู้ว่าเช้าวันไก่เนี่ยด่าลูกของพี่เจ้าด่าหมดลูกไม่ไก่เนี่ยด่าพี่เจ้าอ่ะเราเส้นทางวิจัยเนี่ยจันทร์เช้าตามมาเนี่ยเอาเบี้ยวเจ้ากูเลยน่าท้องพี่จ้าบอลเจ้าสิจังมั้ง